ကမ္ဘောဒီးယားကိုကာလရှည်အုပ်ချုပ်ခဲ့တဲ့ကမ္ဘောဒီးယားပြည်သူ့ပါတီ CPP ဟာအထက်လွှတ်တော်ရွေးကောက်ပွဲမှာအပြတ်အသတ်အနိုင်ရခဲ့ကြောင်းအမျိုးသားရွေးကောက်ပွဲကော်မတီကအတည်ပြုကြေညာခဲ့ပါတယ်ဖေဖော်ဝါရီ25ရက်ကကျင်းပခဲ့တဲ့အထက်လွှတ်တော်ရွေးကောက်ပွဲမှာအမတ်နေရာ58နေရာအနက်55နေရာကိုကမ္ဘောဒီးယားပြည်သူ့ပါတီကအနိုင်ရခဲ့ကြောင်းကနဦးမဲရီတွဲမှုတွေကိုအစောပိုင်းမှာကြေညာခဲ့ပြီးတဲ့နောက်ဖေဖော်ဝါရီ26ရက်မှာ၎င်းကော်မတီကမဲဆန္ဒနဲ့အလိုက်ရလဒ်တွေကိုစတင်ထုတ်ပြန်ခဲ့ပါတယ်အထက်လွှတ်တော်မှာအမတ်ဦးရေ62ဦးရှိပြီးကမ္ဘောဒီးယားဘုရင်နော်ရိုဒုံစီမိုဟာနီကအထက်လွှတ်တော်အမတ်2ဦးကိုတိုက်ရိုက်တင်းမြှောက်ပြီးအောက်လွှတ်တော်ဖြစ်တဲ့အမျိုးသားလွှတ်တော်ကနောက်ထပ်2ဦးကိုတင်းမြှောက်မှာဖြစ်ပါတယ်။အခုအနိုင်ရလက်ကြောင့်အနာယပါတီဥက္ကဋ္ဌဖြစ်တဲ့ဟွန်ဆန်ဟာအထက်လွှတ်တော်ဥက္ကဋ္ဌဖြစ်လာဖို့လမ်းပွင့်သွားပြီးယမန်နစ်မှာဝင်ကြီးချုပ်အဖြစ်ကနေအနားယူခဲ့ပြီးနောက်ပိုင်းအစိုးရရဲ့တရားဝင်ရာထူးနေရာတစ်ခုကိုပြန်လည်ရယူနိုင်တော့မှာဖြစ်ပါတယ်။ဇူလိုင်23ရက်ကကျင်းပခဲ့တဲ့အထွေထွေရွေးကောက်ပွဲမှာဟွန်ဆန်ရဲ့ကမ္ဘောဒီးယားပြည်သူ့ပါတီ CPP ကအပြတ်အသတ်နိုင်ရခဲ့ပြီးတဲ့နောက်ကဘာဝမှာတက်တန်းအကြဆုံးအုပ်ချုပ်နေတဲ့ခေါင်းဆောင်တွေအနက်ကတဦးဖြစ်တဲ့ဟွန်ဆန်ကယာရုကနေအနားယူတော့မယ်လို့ကြေညာခဲ့ပြီးအကြီးဆုံးသားဖြစ်သူဟွန်မာနက်ကိုအာဏာလွှဲပြောင်းပေးခဲ့ပါတယ်။ရွေးကောက်ပွဲဆိုင်ရာအာဏာပိုင်တွေကတခုရီသောမဲမဲရရအတိုက်ခံပါတီဖြစ်တဲ့ကန်ဒယ်လိုက်ပါတီကိုလုံထုံးလုံနီးတွေနဲ့မညီညွတ်ဖို့လို့ဆိုပြီးရွေးကောက်ပွဲရှင်ပြိုင်ခွင့်ပိတ်ပင်ခဲ့ပြီးတဲ့နောက် CPP အနေနဲ့မဲအီအတွက်အားလုံးရဲ့82ရာခိုင်နှုန်းရရှိကအမတ်နေရာ125နေရာရှိတဲ့အောက်လွှတ်တော်မှာ9နေရာကအပကျန်နေရာအားလုံးကိုထိန်းချုပ်နိုင်ခဲ့ပါတယ်ဘုရင်စနစ်ထောက်ခံတဲ့ FUNCINPEC ပါတီကကြံရှိတဲ့အမတ်နေရာ9နေရာကိုရယူထားပါတယ်လက်တလောကျင်းပခဲ့တဲ့အထက်လွှတ်တော်ရွေးကောက်ပွဲမှာလည်းအာနာယ CPP ကအပြတ်အသတ်အနိုင်ရခဲ့ပြီးလွှတ်တော်2ရက်လုံးကိုထိန်းချုပ်ထားပါတယ်ကမ္ဘောဒီးယားမှာအထက်လွှတ်တော်ဟာအများအပြားအဆောင်ရောင်ယာရုတာဝန်မျှသားဖြစ်ပြီးအောက်လွှတ်တော်မှာအတည်ပြုထားတဲ့ဥပဒေအစီအမံတွေကိုအတည်ပြုရေးကိုသာအဓိကဆောင်ရွက်ရပါတယ်ဒါပေမဲ့အထက်လွှတ်တော်ဥက္ကဋ္ဌဟာဘုရင်မရှိချိန်မှာနိုင်ငံကောင်းဆောင်အဖြစ်တာဝန်ယူရပါတယ်တရားဝင်မဲရလက်တွေကိုအတည်ပြုပြီးတဲ့နောက်လာမယ့်ဧပြီလထဲမှာဟွန်ဆန်ကိုအထက်လွှတ်တော်ဥက္ကဋ္ဌအဖြစ်တင်မြှောက်ဖွယ်ရှိကြောင်း CPP ပါတီပြောခွင့်ရဆော့အီဆန်ကပြောပါရယ်ပြီးခဲ့တဲ့သတင်းပတ်ကဟွန်ဆန်ရဲ့အငယ်ဆုံးသားဖြစ်သူ42နှစ်အရွယ်ဟွန်မာနီကိုဒုတိယဝန်ကြီးချုပ်အဖြစ်လွှတ်တော်အမတ်တွေကအတည်ပြုခဲ့ပါရယ်